ပြည်သူလူထုကနေရွေးကောက်တင်မြှောက်သူ6ဦးမှတဦးကိုဒုတိယမြို့တော်ဝင်အဖြစ်ခန့်အပ်ထားရှိဖို့အတွက်ဇွန်လ25ရက်နေ့မှာပြုလုပ်တဲ့ရန်ကုန်တိုင်းဒေသလွှတ်တော်မှာဆွေးနွေးခဲ့တဲ့ရန်ကုန်မြို့တော်စီရင်တရားဥပဒေချက်မှာအတည်ပြုခဲ့ပါတယ်။ဇွန်လ25ရက်နေ့မှာပြုလုပ်ခဲ့တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသလွှတ်တော်စထမပုံမှန်အစည်းအဝေး50ရက်မြောက်နေ့မှာရန်ကုန်မြို့တော်စီရင်တရားဥပဒေချက်နဲ့ဆက်လင်းပြီးပြည်သူ့ငွေစည်းရုံးကော်မတီဥက္ကဋ္ဌပဇွန်တော်မြို့နယ်မဲဆန္ဒနယ်အမှတ်နဲ့လွှတ်တော်ကိုယ်စားလှယ်ဦးတင့်တွင်မှာရန်ကုန်မြို့တော်စီရင်တရားကော်မတီမှဒုတိယမြို့တော်ဝင်ထပ်မံအခန့်အပ်သွားရန်ဥပဒေချက်မှာပြင်ဆင်ဖြည့်ဆွတ်ဖို့အတွက်အဆိုတင်သွင်းခဲ့ပါတယ်။အဲ့ဒီအဆိုကိုပြည်သူ့ငွေစည်းရုံးကော်မတီတစ်ခုတည်းကတင်သွင်းတာမျိုးမဟုတ်ဘဲအဆိုပြုခဲ့ကြတဲ့ဗန္ဓာရေးစီမံကိန်းနဲ့စီးပွားရေးကော်မတီ၊လွှတ်တော်ကိုယ်စားလှယ်မြောက်စီစီရေးကော်မတီ၊တိုင်းဒေသအဆိုရအဖွဲ့ရဲ့ဂတိကဝတ်အာမခံချက်များနဲ့လွှတ်တော်အခွင့်ရေးကော်မတီ၊လူမှုရေးနဲ့စီမံခန့်ခွဲရေးကော်မတီ၊တိုင်းသားလူမျိုးရေးရာကော်မတီတို့ရဲ့ကိုယ်စားတင်ပြခြင်းဖြစ်ကြောင်းဒုတိယမြို့တော်ဝင်ခန့်ထားခြင်းကမြို့တော်ကိုအထောက်အကူပြုစေရန်ရည်ရွယ်ပြီးမြို့တော်ဝန်မှတာဝန်မထမ်းဆောင်နိုင်တဲ့အခါမှာဖြစ်စေမြို့တော်ဝင်ကတာဝန်ပေးရလူတဲ့အခါမှာဖြစ်စေမြို့တော်ဝင်ကိုစားဆောင်ရွက်နိုင်ဖို့ဖြစ်တယ်လို့ပြည်သူ့ငွေစည်းရုံးကော်မတီဥက္ကဋ္ဌလွှတ်တော်ကိုယ်စားလှယ်ဦးတင့်လွင်မှအဆိုတင်သွင်းရမှာအခုလိုပဲပြောကြားခဲ့ပါတယ်။ဒီပြားမြို့တော်ခန့်ထားခြင်းခန့်အပ်ခြင်းဟာဆိုရှင်မြို့တော်ကိုထောက်ကူပြုစီရန်ရည်ရွယ်ချက်နဲ့ဖြစ်ပြီးတော့မြို့တော်တာဝန်ထမ်းဆောင်နိုင်ခြင်းမရှိတဲ့အခါမှာဖြစ်စေမြို့တော်ဝန်တာဝန်ပေးအပ်လူတဲ့အခါမှာဖြစ်စေမြို့တော်ကိုစားဆောင်ရွက်နိုင်ဖို့ဖြစ်ပါတယ်။ရောင်မြို့အနေနဲ့လူကြီးတွေတိုးတက်မှုများပြားလာပြီးလက်ရှိလူကြီး 9.36 တန်းအနီးလာမယ့်ခုနှစ်နှစ်တွင်မှာကျွန်တော်လူကြီး10တန်းဖြစ်ပြီးတော့အကြိမ်မီဂါစီးတီးမြို့ကြီးဖြစ်နေကျွန်တော်ပြောင်းလဲလာမယ်ဆိုပြီးတော့ပညာရှင်များကတင်ပြထားရှိပါတယ်။ဒါကြောင့်မို့ကျွန်တော်တို့မြို့ဒီရောင်မြို့စီမံသားရဲ့လုပ်ငန်းများလည်းပုံမကျေပြမြင်များလာမှာဖြစ်ပြီးတော့မြို့တော်ဝင်ရဲ့အလုပ်တောင်များကိုဖဲဝေကူညီဆန်းဆောင်ဒုတိယမြို့ကိုလိုအပ်လာဖြစ်ပါတယ်။ဒုတိယမြို့တော်ကိုဖွဲ့စည်းဖို့အခြေအနေမှာဖော်ပြထားခြင်းမရှိတဲ့အတွက်ကျွန်တော်တို့ခန့်အပ်ဖို့မတင်မှုလို့ယူဆရလဲရှိနိုင်ပါတယ်။ဒါပေမဲ့ဒုတိယမြို့တော်ကိုခန့်အပ်ဖို့ commitment ပြုကြောင်းလဲဖွဲ့စည်းဖို့အခြေအနေမှာဖော်ပြထားခြင်းမရှိပါဘူး။ကျွန်တော်ခန့်ထားခြင်းအပြင်မြို့တော်စီမံသားနယ်မြေတွင်းကမြို့နယ်33မြို့နယ်တွင်းစီမံသားလုပ်ငန်းများဆောင်တဲ့အခါမှာမြို့တော်ကိုတောင်းခံပြီးထောက်ကူပြုဆောင်ခြင်းအပြင်ရောင်းတိုင်းဒေသကြီးတွင်းမှာမြို့နယ်45မြို့နယ်ကိုတောင်းယူထားတဲ့စီမံသားရေးဝန်ကြီးကျွန်တော်မြို့တော်ဝန်တွေလုံငန်းမပေါ်မအောင်စိုက်ဆောင်ရမယ်ထောက်ဖို့ဖြစ်စေမယ်ယူကြည်တဲ့အတွက်ဒီခုပြင်ဆင်ရဆူကိုတင်သွင်းရဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရန်ကုန်မြို့တော်စီရင်သားရေးဥရေချံခန်းနှစ်ပိုက်3ရဲ့အောက်မှာကာယီဝင်းချက်ပိုက်ကာယီဝင်းချက်တင်မြောက်ခံရသူကော်မတီဝင်6ဦးနဲ့2ဦးကိုဒုတိယမြို့တော်အဖြစ်ကော်မတီဝင်7ဦးကလွှဲမဲ့စတင်ပြီးဝင်းချက်ရမည်။ဟာဝေဒုတိယမြို့တော်ဝန်ဒီကော်မတီဒုတိယဥက္ကဋ္ဌဖြစ်သည်ဟုပြင်ဆင်ဖြည့်ဆွတ်ပြည့်စွတ်သူပါကြောင့်ပြင်ဆင်ရဲ့ဆိုကိုသူတော်ဥက္ကဋ္ဌဤမှာတစ်စိတ်ရေးစားစာတင်သွင်းအပိုင်းကိုအလုံးကျေးဇူးပြည်သူ့ငွေစည်းရုံးကော်မတီဥက္ကဋ္ဌဦးတင့်လွင်ရဲ့ဒုတိယမြို့တော်ဝန်ပြင်ဆင်ဖြည့်ဆွတ်ချက်အစုံနဲ့ပတ်သက်ပြီးဥပဒေချမ်းကော်မတီနဲ့မြို့တော်ဝန်ဦးမမောင်စိုးတို့ရဲ့သဘောထားမှတ်ချက်ကိုရန်ကုန်တိုင်းဒေသလွှတ်တော်ဥက္ကဋ္ဌမှတောင်းခံခဲ့ရကအများဆန္ဒအရဒုတိယမြို့တော်ဝန်ရှိခြင်းကိုဥပဒေချမ်းမှထည့်သွင်းရန်သဘောတူကြောင်းရရှိခဲ့ပြီးတိုင်းဒေသလွှတ်တော်ကိုယ်စားလှယ်တွေကလည်းသဘောတူခဲ့တာကြောင့်ပြည်သူ့ငွေစည်းရုံးကော်မတီရဲ့အဆိုပြုတင်ပြချက်တွေကိုအတည်ပြုခဲ့ပါတယ်။ရန်ကုန်မြို့တော်စီမံတရားဥပဒေချမ်းအပိုင်၅အောက်မှာဒုတိယမြို့တော်ဝန်ကိုလွှတ်တော်မှသဘောတူခဲ့ပြီးဖြစ်တာကြောင့်ဝင်နဲ့လုတ်ပိုင်ခွင်တွေကိုဥပဒေနဲ့ကန့်သက်ပြဋ္ဌာန်းပေးရန်လိုအပ်ကြောင်းဒုတိယမြို့တော်ဝန်ရဲ့လုတ်ပိုင်ခွင်တွေနဲ့ပတ်သက်ပြီးဗန္ဓာရေးစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌလွှတ်တော်ကိုယ်စားလှယ်ဒေါ်စနာမင်းမအစိုးတင်သွင်းခဲ့ပြီးပြည်သူ့ငွေစည်းရုံးကော်မတီမြို့တော်ဝန်နဲ့လွှတ်တော်ကိုယ်စားလှယ်တွေကသဘောတူခဲ့ပါတယ်။